အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့တက္ကန်ဒီကဲ YouTube Channel ကနေပြီးတော့ကျွန်တော်မိတ်ဆွေများအားလုံးပြန်လည်ပြီးကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီနေ့မိတ်ဆွေတို့ကိုအဲဘာကြောင့်လာလို့ပြောမြောက်ပြန်လဲဆိုတော့ကျွန်တော်တို့ဒီ 2D ကဏ္ဍမှာတော့ 2D ကဏ္ဍတစ်ပတ်ကိုကျွန်တော်တို့ပေါက်ဖို့အတွက်ဟိုအကျဉ်းများများနဲ့ပေါက်ဖို့အတွက်ပေါ့နော်မိတ်ဆွေတို့ဟိုရန်တပ်ပန်းတမ်းမထိုးပဲနဲ့ကျွန်တော်ခုချက်ပြပေးတယ်ဒီတွက်ဆင်လေးနဲ့တော့ 2D ကိုဘယ်လိုထိုးရင်ပို့ပြီးတော့ပေါက်နိုင်မလဲဆိုတော့ကိုဒီဗီဒီယိုလေးမှာကျွန်တော်အစားဆုံးရှင်းပြပေးတော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကျန်နေတဲ့လို့ရှင် like တောင်ချက်နေပြီးခဲ့ပါအောင်နော်ပြီးရင် channel လေးကို subscribe မနေရသေးလို့ရှင်လဲ subscribe တောင်ချက်နေထားပြီးပါအောင်နော်ပြီးရင်ဗီဒီယိုအသစ်တင်တဲ့တရားအောင်လဲဘေးက notification ကောင်းလေးနှိပ်ထားပြီးပါအောင်ဗျာနော်ကဲအဲ့ဆိုရင်ကျွန်တော်ဆက်နောက်ပြောသလို 2D ကိုတစ်ပတ်မှာဟိုအမြဲတမ်းပေါက်ဖို့တော်မှာနော်ဘယ်လိုထိုးရင်ပို့ပြီးပေါက်နိုင်လဲဆိုတော့ကျွန်တော်ဗီဒီယိုလေးမှာပြပြပေးမယ်ကဲအဲ့ဆိုကျွန်တော်တို့ဗီဒီယိုလေးကိုဆက်သွားကြည့်လိုက်ပါအောင်နော်အဲ့တော့ကျွန်တော်ကဒီမှာဗီဒီယိုလေးကနေပြီးတော့ကျွန်တော်ဒီဟိုဆရာလေးပုံမှာရေးပြီးတော့ကျွန်တော်ဖိုတိုလေးတစ်ချက်ရေးထားပြီးပဲအဲ့နေပြီးတော့ကျွန်တော်မိတ်ဆွေတို့ကိုဒီဟိုတဆင်ချင်းနဲ့ရှင်းပြရမှာဗျာနော်ကဲအဲ့ဆိုအရင်ဆုံးကျွန်တော်တို့ကြည့်မှာကဒီစုံမကီတွဲတွေနဲ့စလာမယ်နော်စုံမကီတွဲတွေကကျွန်တော်တို့ဘာလဲဆိုရင်ကျွန်တော်မိတ်ဆွေတို့တချို့ကမသိလို့ကျွန်တော်ကဗီဒီယိုလေးနဲ့ပြန်ပြောပြပြရနော်ပြီးတော့စုံမကီတွဲကိုလည်းမိတ်ဆွေတို့ကတချို့ကမတွဲတတ်ကြအောင်ဗျာအဲ့ဒီအတွက်ဒီဗီဒီယိုလေးကိုအစားဆုံးစိတ်ရှိရှိနဲ့ကြည့်ပြပါဗျာနော်ဒီဆုံးစုံမကီတွဲကျွန်တော်ခွဲမယ်ဗျာရင်းတို့ကျွန်တော်စုံကဏ္ဍဆောက်ခွဲမယ်ဆိုရင်စုံကဏ္ဍမှာဘာရှိလဲဆိုရင်မိတ်ဆွေတို့တစ်ချက်ကြည့်ပြမယ်စုံကဏ္ဍမှာကျွန်တော်တို့ဒီမှာရှိတဲ့ကဏ္ဍလေးကဒါစုံကဏ္ဍစုံကဏ္ဍဘာလဲဆိုရင်3ညာ2 4 6 8အဲ့ဒါကမိတ်ဆွေတို့ဒီဟိုဒူးဒီမှာရှိတဲ့ဟိုစုံကဏ္ဍပေါ့နော်စုံကဏ္ဍ25ခွဲရှိမယ်အဲ့က25ခွဲလို့တချို့ကမတွဲတတ်ကြဘူးအဲ့တော့ကျွန်တော် 20 လေးရဲ့ဒီဗီဒီယိုလေးမှာပြရမယ်ဗျာနော်ကဲ20ရဲ့ဘယ်လိုလဲဆိုရင်ကဲဒီမှာ20လေးကကြတော့ကျွန်တော်ဒီမှာရှိတဲ့ဒီ3ညကနေပြီးတော့ကျွန်တော်စတွေ့သွားမှာဗျ3ညနေစတွေ့မှာဆိုရင်မိတ်ဆွေကျွန်တော်ဗီဒီယိုလေးမမြင်ရမှာဆိုတော့ကျွန်တော်တစ်ချက်အကျဉ်းချုပ်လိုက်မယ်အဲ3ညနေစတွေ့မှာဆိုရင်3ညနောက်ကရှိတဲ့ကဏ္ဍလေးကနေစဆင်သွားမယ်ဒီ3ညကဏ္ဍနေစဆင်မယ်ဆို3ည3ညပြီးလို့ရှိရင်3ညနှစ်အပ်ပြီးနောက်တစ်ခုက3ညနေ3ညလေးကိုသွားမယ်ပြီးရင်3ညနေပြီးကျွန်တော်3ည6ပြီးရင်နောက်တစ်ခါ3ညနေ3ည8အဲ့လိုမျိုးလေးအစဉ် like ကနေပြီးကျွန်တော်တို့ကကဏ္ဍဆင်သွားအောင်ပါနော်အဲ့ဒါကကျွန်တော်စုံကဏ္ဍအတွက်ဟိုကဏ္ဍဆင်ကွက်ပါနော်အဲ့ဆိုကျွန်တော်စတွက်လိုက်အောင်ဒီမှာ3ညစဆင်မယ်ဆိုရင်3ည3ညပြီးရင်3ညနှစ်ပြီးရင်3ညလေးပြီးရင်3ည6ပြီးရင်3ည10ကဲဒါဆိုရင်5ခွက်ရှိပြီနောက်ထပ်5ခွက်ဆက်သွားမယ်ဆိုရင်နောက်ထပ်5ခွက်ရကျွန်တော်ဘာလဲဟိုနှစ်လေးရောက်ပြီနော်နှစ်ကစမယ်ဆိုရင်လည်းကျွန်တော်ဒီမှာနှစ်3ညပြီးရင်ကျွန်တော်ဒီမှာရှိတယ်နှစ်နှစ်ပြီးရင်နှစ်4နှစ်6နှစ်10โอเคဒါက3ညကနေစင်တဲ့နှစ်ချီပေါ့နော်နှစ်ကဆိုရင်ဒီမှာကျွန်တော်ရှိရင်ကျွန်တော်10ခွက်ရှိတာပြီနောက်ထပ်ကျွန်တော်တို့10ခွက်ရှိတာပြီဆိုရင်နောက်ထပ်15ခွက်ကျန်သေးရပါစမလဲကျွန်တော်4ကျန်တယ်အဲ့တော့4 3ညလေး3ညလေး2လေး4လေး6လေး8ဒါဆိုတော့ကျွန်တော်15ခွက်ရှိတာပြီဗျာနော်ကဲအဲ့ဒီတိုင်းလေးပဲကျွန်တော်ဆက်စင်သွားအောင်မိတ်ဆွေဒါမစင်တက်လို့ကျွန်တော်မစင်တက်တဲ့လူရှိလို့ကျွန်တော်စင်ပြပြပြာနော်ကဲဆို6လက်စင်မှာဆိုတော့ကျွန်တော်ဒီမှာ6 3ညပြီးလို့ရှိရင်6 2ပြီးရင်6 4ပြီးရင်6 6 6 8โอเคအဲ့ဒီတိုင်းလေးစင်သွားမယ်ဗျာကဲနောက်တစ်လုံးကကျွန်တော်ဗာကျန်သေးလဲကျွန်တော်ဒီမှာ8ဆိုတဲ့ကဏ္ဍတစ်လုံးကျန်တယ်8ဆိုတဲ့ကဏ္ဍတစ်လုံးကျန်မယ်8ကိုလည်းစင်မယ်ဆိုရင်8 3ညာ8 2 8 4 8 6 8 8โอเคအဲ့ဒီတိုင်းလေးစင်လာဆိုရင်ကျွန်တော်ကဏ္ဍဘယ်နှလုံးရှိကြလဲအကုန်လုံးပေါ့စုံကဏ္ဍထဲမှာဆိုရင်ကျွန်တော်တို့25ခွက်ရှိပါတယ်ဗျာနော်ဒါတူဒီကဏ္ဍမှာဟိုထိုးဖို့အတွက်ဘယ်လိုပေါက်နိုင်လဲကျွန်တော်ဒီကဏ္ဍနဲ့ဆင်ပြီးကျွန်တော်ထိုးအောင်ဖြစ်တယ်နော်ဗီဒီယိုလေးအစားဆုံးကြည့်ရှုပါနော်ဒါကျွန်တော်ဒါအစာလေးပဲရှိပါသေးဗျာကဲဒါကတော့ကျွန်တော်မိတ်ဆွေတို့ပြပြပေးခဲ့တယ်ကျွန်တော်စုံကဏ္ဍ25ခွက်ဖြစ်တယ်ကဲပြီးရင်စုံကဏ္ဍ25ခွက်ပြီလို့ရှင်ကျွန်တော်ဒီမာကဏ္ဍတစ်ချက်သွားကြည့်လိုက်အောင်မာကဏ္ဍမှာဆိုလဲကျွန်တော်တို့ဒီမှာတူဒီမှာဆိုရင်မာကဏ္ဍမှာလဲဆိုရင်25ခွက်ရှိပါတယ်အဲ့ဒီကမာကဏ္ဍဘာလဲဆိုရင်ကျွန်တော်တူဒီမှာရှိခဲ့တယ်ကျွန်တော်တို့ဘာလဲ1 3 5 9 9အဲ့ဒီကကဏ္ဍ5လုံးမှာဆိုရင်လဲကျွန်တော်တို့ဟိုမာကဏ္ဍအစင်လိုက်မှာကျွန်တော်25ခွက်ရှိတယ်ဗျအဲ့ဒီ25ခွက်လဲဆွမ်းတာလိုပဲကျွန်တော်တို့ဒီစင်ရမယ်ပေါ့နော်စင်ရမယ်အဲ့ဒီကစင်တာကိုလဲကျွန်တော်ဆွမ်းတာတိုင်လေးပဲကျွန်တော်တစ်ချက်ပြပေးမယ်ဒီမှာ1ဆိုလဲကျွန်တော်တို့ဒီမှာဟို11ပြီးရင်ကျွန်တော်ဒီမှာ13 15 19 19အဲ့တိုင်းလေးစင်မယ်ဗျာကဲအဲ့ဆိုနောက်တစ်လုံးကြလဲကျွန်တော်ဗာစင်ရမလဲကျွန်တော်3လဲ3ဆိုတဲ့ထုံးကြီးလောက်ရမယ်31 33 35 30 39အဲ့တိုင်းလေးစင်မယ်ဗျာပြီးရင်နောက်တစ်လုံးကကျွန်တော်ဗာရှိမလဲ5 5လဲစင်မယ်ဆိုရင်လဲ51 53 55 59 59ဆိုပြီးတော့ကျွန်တော်ဒီမှာ5ကဏ္ဍကျွန်တော်5လုံးစက်တိုက်ဆင်သွားလိုက်ပြခင်နောက်ခုကျွန်တော်ဘာအလေးရောက်ပြီလဲခွန်လေးရောက်ပြီခွန်လေးရောက်ပြီဆိုလဲကျွန်တော်ခွန်1ခွန3ခွန5ခွန9ခွန9ဆိုပြီးတော့ကျွန်တော်ဒီမှာကဏ္ဍလေး5လုံးဆင်လိုက်ပါလိုက်ပြနော်အဲ့ဒီတိုင်းလေးပဲကျွန်တော်ထပ်သွားမယ်ဆိုရင်ကျွန်တော်ဘာနောက်ဆုံးတစ်လုံးကျန်တာဘာရှိလဲ6တစ်လုံးအဲ့ဒီက6မှာဆိုရင်လဲ6 1 6 3 6 5 6 1 6 9ဆိုပြီးကျွန်တော်ဒီမှာကဏ္ဍလေး5လုံးရရှိတယ်ဗျအဲ့ဒီကကဏ္ဍလေး5လုံးမှာဆိုရင်ကျွန်တော်ဒါကမာကဏ္ဍနေနော်မာကဏ္ဍအစင်လိုက်25လုံးရှိပါတယ်အဲ့ဒါကကျွန်တော်တို့ဒူးဒီတွက်ကဏ္ဍနေကဖြစ်ပါတယ်ကဲမိတ်ဆွေတို့ကဒီတော့ဒူးဒီထုံးမယ်ဆိုရင်ဘယ်လိုလဲဆိုတော့
ဒီဆုံရတဲ့မာကနက်နဲ့ကြည့်ပြီးတော့ဒီတူရီထွက်စင်လေးကျွန်တော်တစ်ချက်ပြန်ကြည့်လိုက်ပါတော့တူရီထွက်စင်ကဒီဘက်မှာကျွန်တော်တင်းလာနေမှာဘာကနက်ထွက်များလဲမာကနက်ထွက်လားဆုံနက်ထွက်လားတင်းလာနေမှာဆိုတော့ကျွန်တော်နှစ်ချိန်ထွက်တယ်အဲ့ဒီကနေပြီးကျွန်တော်မိတ်ဆွေတို့ကတစ်ချက်ပြန်ကြည့်လိုက်ပါတော့မာကနက်ထွက်များလားဒါမှမဟုတ်ဆုံနက်ထွက်သွားလားအဲ့ဒီကနေတစ်ချက်ပြန်ကြည့်မယ်ဗျအဲ့ပြီးရွှေနောက်နေ့တင်းနောက်အပတ်စင်လိုက်ပါတော့ကျွန်တော်ဒီရက်ကြည့်မယ်နောက်ရက်ကြည့်မယ်အဲ့လိုကြည့်ရင်ကြည့်နေကျွန်တော်ထိုးပြီးတော့ကျွန်တော်ဒီမှာဒီကနန်းလေးနဲ့ဆင်ထိုးအောင်ဖြစ်တယ်နော်ကဲမိတ်ဆွေနောက်တစ်ခုကြံတာကျွန်တော်ဆက်ပြပေးမယ်နောက်တစ်ခုနဲ့ကျွန်တော်တို့ဒီ one chain key တွဲလေးနဲ့ကျွန်တော်တို့ကဒီကနန်းနဲ့ပေါင်းပြီးတော့ဟိုထိုးအောင်ပါဘောနော်အဲ့ဒါမှကျွန်တော်တို့မိတ်ဆွေတို့ကနန်းကွက်လေးနေသွားပါဘောနော်ကဲဆိုကျွန်တော်ဒီမှာဟိုကျွန်တော်ဆင်ထားတဲ့ကနန်းလေးတစ်ချက်ကြည့်ပေးပါဦးနော် okay နောက်တစ်ခုပြကြံတာကကျွန်တော်ဒီကနန်းအဆင်တွဲလေးပေါ့နော်ဒီတသက်စာတသက်စာဒီတွဲကိန်းပေါ့နော်အဲ့တသက်တွဲကိန်းလေးကိုမိတ်ဆွေတို့ကျွန်တော်ပြပေးချင်တာဒီကောင်လေးကကြတော့ဗာလဲဆိုတော့ကျွန်တော်ဒီဟိုတူဒီထွက်စင်နေပေါ့နော်ထွက်စင်ကနန်းမိတ်ဆွေတို့တီမှာပါဟိုမနက်ပိုင်းက၈၃ညနေ၈နေအဲ့လိုထွက်တိုင်းကနန်းနေပေါ့နော်ပြီးရင်ကိုကိုနှစ်ခွန်ဆိုလဲကျွန်တော်တို့ဒါကဟိုတရဟိုထွက်စင်ပေါ့နော်ကျွန်တော်ဒါမနက်ထွက်စင်ဒါကနေခင်းထွက်စင်ပြီးတော့ဒီနှစ်၃ညဆိုလဲဒါမနက်ထွက်စင်ဒါ၅၃ဒါနေခင်းထွက်စင်ပေါ့နော်အဲ့ကထွက်စင်လေးကိုကျွန်တော်ဒီမှာဟိုမိတ်ဆွေတို့ကိုကျွန်တော်၆ရက်စာနေပြီးတော့ကျွန်တော်ယူထားပြတာဗျအဲ့ဒီကနေပြီးတော့ကျွန်တော်မိတ်ဆွေတို့ကိုဘလို့ဟိုပြောပြပေးချင်တာဆိုတော့ဒီကနန်းလေးနဲ့တွဲပြီးတော့ကျွန်တော်တို့အပေါ်က25ကွန်နဲ့ကျွန်တော်မာကနက်ထွက်များဆိုတော့မာကနက်ထိုးမယ်ဟိုပြီးလို့ရှိရင်ကျွန်တော်ဒီစုံကနက်ထွက်များဆိုတော့စုံကနက်ထိုးမယ်အဲ့ဒီကနေပြီးတော့ကျွန်တော်ဒီကငါနဲ့တွဲပြီးတော့ DDS ယူပြီးတော့ထိုးရမှာနော်အဲ့ဆိုကျွန်တော်အရင်ပြရမယ်ဗျာဒီဆုံးဒါထွက်စင်လေးကျွန်တော်ရေးထားပြီးတယ်အဲ့ဒီနေရာနေပြီးတော့ကျွန်တော်ဒီအလဲတွဲကင်းလေးပေါ့နော်အလဲတွဲကင်းလေးတရားနေပြီးကျွန်တော်ယူမှာဗျာအလဲတွဲကင်းလေးကဘာလဲရှိမယ်ဆိုရင်ဒီမှာဘာလဲရှိတယ်ကျွန်တော်ဒီမှာဟိုအလဲတွဲကင်းဆိုတော့ကျွန်တော်ဒီနှလုံးတွဲစင်ပါနော်နှလုံးတွဲစင်ဖြစ်တဲ့ဒီဟိုဂျားပေါ့ပေါ့နော်ဂျားပေါ့ကနန်းလေးကျွန်တော်ဒီတည်းကနေယူပြီးထုတ်ပြအဲ့ဆိုကျွန်တော်ဘလို့ယူထုတ်မလဲဆိုရင်ကျွန်တော်ဒီမှာ38ကစပြီးထုတ်လိုက်မယ်ဗျာနော်38ကစထုတ်မယ်ဆိုရင်38ဒီမှာပါလေ92 389ဆိုပြီးကျွန်တော်ရေးထားပြဒါပေမဲ့ဆိုဒါကတက်တက်ကြည့်ပြနော်ပြလို့ရှိရင်ဒီမှာ92နဲ့နောက်ထပ်ကနန်းတစ်လုံးကဘာဖြစ်မလဲ92နဲ့39အာဗျာနော်35အဲ့ဒီကအတိုင်းလေးပဲကျွန်တော်နောက်ထပ်တစ်ခုကဆက်ဆင်သွားမယ်ဆိုရင်နောက်တစ်ခုကဘာဖြစ်မလဲ35ဒီမှာရှိတဲ့ကနန်းနှလုံးက83အဲ့ဒီအတိုင်းလေးပဲကျွန်တော်ဆက်ဆင်သွားမယ်83 85မိတ်ဆွေတစ်ချက်မမြင်အောင်ဆိုတော့ကျွန်တော်တစ်ချက်လေးနည်းနည်းဟိုချဲ့ပြီးကြည့်ပြနော်ကျွန်တော်လည်းတန်းတန်းဆိုနီးကက်ဆွဲပြပေးထားတယ်ဗျာနော်ဖြစ်ဒီမှာရှိတဲ့ကနန်းတစ်လုံးကြံမယ်9585ဒါတော့ကျွန်တော်ဒီထွက်စင်အလိုက်ကျွန်တော်ယူထားတဲ့ကဏ္ဍเนาะဟိုအဲ့ထွက်စင်အနေနဲ့ကျွန်တော်တစ်ချက်ကြည့်ကြအောင်ဗျာဒီ3825မှာဆိုရင်လည်းကျွန်တော်တို့မိတ်ဆွေတစ်ချက်ကြည့်ပြမယ်3825မှာဆိုရင်ဒီ3825ထဲမှာမိတ်ဆွေတို့ကကဏ္ဍဟိုထွက်စင်လေးကျွန်တော်တစ်ချက်ကြည့်လိုက်3825မှာဆိုနောက်ရက်မှာကျွန်တော်တို့ဆင်းသွားတဲ့ကဏ္ဍတစ်လုံးက2အဲ့ဒီက2ကကျွန်တော်ဒီမှာ2ဆိုတဲ့ကဏ္ဍတစ်လုံးတွေက3892ထဲကကျွန်တော်2ဆိုတဲ့ကဏ္ဍတစ်လုံးကဆင်းတယ်ပြီးရင်ဒီမှာ3ဆိုတဲ့ကနန်းတစ်လုံးကလည်းကျွန်တော်ဒီမှာနောက်ရက်ဒီမှာ3ဆိုပြီးဆင်းတယ်ဗျညမိတ်ဆွေတို့တစ်ချက်မမြင်အောင်ဆိုကျွန်တော်အောက်ကနေဘောပလီနဲ့ဆွဲပြရမယ်နော်ကဲ389ထဲမှာနောက်ရက်ထွက်တာကဒီမှာ2တစ်လုံးအဲ့တော့ကျွန်တော်ဒီမှာ2တစ်လုံး2တစ်လုံးထွက်တယ်ဗောနော်အဲ့ပြီးနောက်တစ်ခုထပ်ကြည့်မယ်ဆိုရင်နေ့လိုက်ပိုင်းမှာဆိုလည်းကျွန်တော်3တစ်လုံးပါတယ်ဆိုတော့အတွက်ကျွန်တော်ဒီမှာကနန်းဘယ်နှလုံးပါပါလဲနောက်ရက်မှာဆိုရင်ကျွန်တော်2လုံးပါသွားတယ်ခင်ဗျာနော်အဲ့ဒီတိုင်းလေးပဲကျွန်တော်ဆက်သွားကြည့်လိုက်အောင်9235မှာဆိုရင်လည်းနောက်ရက်မှာကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဘာဆင်းသွားလဲဆိုတာတစ်ချက်ကြည့်အောင်9235ထဲမှာဒီမှာ5တလုံးဆိုပြီးကျွန်တော်ထပ်ဆင်းသွားတယ်။ကဲအဲ့ဒီတိုင်းလေးပဲကျွန်တော်ဆက်ကြည့်သွားမယ်ဆို9235ထဲမှာဆိုတော့ကျွန်တော်နောက်ရက်မှာတလုံးနဲ့ပါသွားတယ်ဗျ။ကဲအဲ့ဆိုဆက်ဆင်းမယ်ဆို3583ထဲမှာဆိုရင်ကျွန်တော်တို့ဘာတွေဆင်းသွားလဲချက်ကြည့်အောင်3583ထဲမှာဆိုကျွန်တော်ဒီမှာရှိတဲ့5ဆိုတဲ့ကနန်းတလုံးကဟိုဒီမှာကျွန်တော်တို့ဆင်းသွားပြီးတယ်ကနော်အဲ့ဒီတိုင်လေးပဲကျွန်တော်တို့ဆက်သွားကြည့်အောင်ဘယ်နှလုံးရှိပြီလဲကျွန်တော်ဒီမှာဆိုရင်တရက်နှစ်ရက်သုံးရက်ထဲမှာတော့ကျွန်တော်တို့တလုံးနှလုံးသုံးလုံးလေးလုံးလေးလုံးဆက်တိုက်ကျွန်တော်ဆင်းသွားပြီဗျာနော်ကဲဆိုကျွန်တော်ဆက်ကြည့်အောင်8395ထဲမှာဆိုရင်ရောမိတ်ဆွေတို့ဘာကနန်းဆင်းသွားမလဲဒီမှာဆိုရင်38ဆိုတော့8ဆိုတဲ့ကနန်းတလုံးဆင်းသွားပြီကဲဆက်ကြည့်အောင်8ပြီးတော့8395ဆိုရင်ဒီမှာ5တလုံးအဲ့ဒီတော့ကျွန်တော်ဒီမှာ5ဆိုတဲ့ကနန်းတလုံးကလည်းဒီမှာဆင်းသွားပြီဗျာအဲ့ဒီတိုင်ဆိုရင်ကျွန်တော်ဒီမှာဟိုကနန်းဒီထွက်စင်အတိုင်းကျွန်တော်ယူမယ်ဆိုရင်ဘယ်နှလုံးဆင်းလဲဆိုရင်ကျွန်တော်တို့ဟိုနှလုံးဆင်းလာများရပါတော့ဟိုကြော်တာလည်းရှင်းရှင်းပဲကျွန်တော်တို့ဖောက်တာလည်းရှင်းရှင်းပဲဒါပေမဲ့ဖောက်တာတော့နည်းတယ်ဗျာနော်ကြော်တာတော့ကျွန်တော်တို့ရှားပါဗျာနော်ကဲဆိုကျွန်တော်ဒီမှာရှိရဆိုနှလုံးပေါ့နော်နှလုံးကတော့ကျွန်တော်ဒီမှာအမြဲဟိုဆင်းပြေမှာဒီထွက်စင်အတိုင်းကျွန်တော်ကနန်းနှလုံးယူပြီးတော့အပေါ်က25ခုနဲ့တွဲထုံးမယ်ဆိုရင်မိတ်ဆွေတို့
ဟိုထွက်ဖို့အရန်များတယ်ပေါ့နော်အဲ့ဒီတိုင်းလေးပဲကျွန်တော်ဒီမှာ9585တဲ့မှာဆိုလဲကျွန်တော်ဒီမှာနောက်ရက်ထွက်စင်တဲ့မှာကျွန်တော်တို့ယူပြီးတော့ဒီမှာထိုးလို့ရတယ်ဗျာနော်ဒါကတော့ကျွန်တော်တို့ဒီဟိုကနန်းဟိုထွက်စင်လိုက်ယူပြီးတော့မိတ်ဆွေတို့ကဒီအပေါ်ကဟို25ကွန်နဲ့ပေါင်းထိုးရမှာဖြစ်တယ်နော်ဒါပေမဲ့ပေါင်းမထိုးချင်မိတ်ဆွေတို့ဒီတိုင်းပဲဟိုကျွန်တော်တို့ဒီဟိုထွက်စင်လိုက်ထိုးမယ်ဆိုရင်ဒီတည်းကကနန်းရထားတယ်ပေါ့နော်ဒီမိတ်ဆွေဒီတက်ကနန်းရထားတဲ့လေးလုံးဆိုရင်လည်းကျွန်တော်အဲလေးလုံးနဲ့ထွက်စင်နဲ့ပေါင်းပြီးတော့ထိုးလို့ရှိရင်လည်းမိတ်ဆွေတို့ကနောက်ရက်မှာထွက်များတယ်အဲဒီကအပေါ်ကျွန်တော်တို့ဒီ25ကွာကြတော့မကနန်း25ကွာကြဘယ်လိုလဲဆိုရင်ဟိုကျွန်တော်တို့ပေါ့နော်ဒီဟိုဟိုထွက်မယ်ပေါ့နော်ကျွန်တော်ဒီထွက်စင်လိုက်တကြည့်မယ်ဆိုမာကနန်းများရှိရင်လည်းကျွန်တော်ဒီမာကနန်း25ကွက်လေးကိုထိုးပေးမယ်ဒါပေမဲ့ဟိုမိတ်ဆွေတို့ကကနန်းများတဲ့ပိုင်းညာဆိုရင်တော့ကျွန်တော်ဒီအောက်ကကနန်းအတိုင်းလေးပဲကျွန်တော်တို့ယူပြီးတော့တွဲထိုးရင်မိတ်ဆွေတို့အတွက်ဒီပေါက်ဖို့အရန်ညားရပေါ့နော်โอเคဒါကတော့ကျွန်တော်တို့ဒီဟိုတူဒီတပတ်မှာကျွန်တော်တို့ဘလို့ထွင်ပို့ပြီးတော့အချိန်များများပေါ့မလဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာအဆက်ဆုံးပြပြပေးတာပါကဲမိတ်ဆိုနားမလဲဆိုရင်တော့ကျွန်တော်တို့ဟိုကွန်မန့်မှာတစ်ချက်မေးပြပါကျွန်တော်အကုန်လုံးကိုကျွန်တော်ဖြေပေးမယ်เนาะဒါကတော့ကျွန်တော်တို့ဒီဟို25ကွက်ထဲရမှာကနန်းထွက်များလဲဆိုလဲနော်မကနန်း25ကွက်ထိုးမယ်ပြီးစုံကနန်းထွက်များလဲဆိုလဲစုံကနန်း25ကွက်ထိုးပေးမယ်အဲ့တန်းဒီထိုးမယ်ဆိုရင်မိတ်ဆိုတို့တူဒီအချိန်များများပေါက်လိမ့်မယ်ဗျာနော်ပြီးအောက်ကဟာကြတော့ကျွန်တော်တို့ဒီဟိုကနန်းချုပ်ကွက်ပေါ့နော်ကနန်းချုပ်ကွက်ကနန်းနည်းနည်းလေးပဲထိုးခြင်းတဲ့လူကဒီအောက်ကဒီတိုင်းမျိုးဆင်ပြီးတော့ထိုးပေးပါကဲအားလုံးမဖတ်ပါမှာကျွန်တော်တို့ဒီ channel လေးကို subscribe တရားချက်နှိပ်ထားပေးပါဗျာနော်ကဲဆိုနောက်ဗီဒီယိုမှာကျွန်တော်အားလုံးနဲ့အတူပြန်လဲဆုံလို့ကြောက်မယ်ပါဘိုင်ပါ